င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ4ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူလားထောင်နေပါတယ်။ကျမအာမီပါဒီနေ့သတင်းတွေတဲမှာတော့စစ်အုပ်ချုပ်ရေးကြေညာထားတဲ့တင်းနှင်းသားတွေမျိုးမှာတင်းနှင်းကုတွေနဲ့တရက်တဲ့စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးဘူပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲ၅ကြိမ်ဖြစ်ပွားခဲ့ပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်တဲမှာမူရစ်စေဝါနဲ့အရက်ဘီယာတွေအပြင်မူရစ်စေတက်တဲ့ပစ္စည်းသေးယူပို့ဆောင်လို့ရှိရင်တိတိယရောက်အေးအေးယူသွားမယ်လို့ချင်းကာကွယ်ရေးတပ်မင်းတပ်ကကြေညာပါတယ်။သတင်းလွှာတွေတဲမှာတော့မောင်တော်ကစခန်းမှုအပါဝင်အရာရှိ၃ယောက်ထွက်ပြေးသွားတဲ့အခြေအနေသတင်းပေးပို့ချက်ကြောင်လဲလာတဲ့စကိုင်းတိုင်းအတွင်းစစ်ရေးဖြူဟာအပေါ်သုံးသက်ချက်နဲ့မြောက်ပိုင်းစစ်ရေးမဟာမိတ်သုံးဖွဲ့ရဲ့ကြေညာချက်အပေါ်လေ့လာသူတွေကဘလို့သုံးသက်ထားပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်စီအုပ်ချုပ်ရေးကြေညာထားတဲ့တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်မှာစူလိုင်လ၂ရက်နေ့တရက်တဲစစ်ကောင်စီတပ်နဲ့ဒေသကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲ၅ကြိမ်ဖြစ်ပွားခဲ့တယ်လို့ပဲ့မလိုက်ပြောက်ကြားတပ်ဖွဲ့တော်ဝင်ရှိသူတွေကတာဝန်တိုင်းကိုပြောပါတယ်ညောင်ပင်ကွင်းခြေဆိုင်စစ်ကောင်စီချင်းမန်တပ်ရင်ခမရ961ကတကြက်သောခြေရွာအထက်ကိုစစ်ကြောင်းထိုးလာတဲ့အတွက်တနေကုန်နီးပါတိုက်ပွဲဖြစ်ပွားခဲ့တာပါနှစ်ဖက်တိုက်ပွဲကြောင့်တကြက်သောလငုနဲ့တောင်ပိန်ခြေရွာအဝင်အနီးနာကြေးရွာတွေကဒေသခံယာနဲ့ချီပြီးထွက်ပြေးသိမ်းရှောင်နေကြရတာပါစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုဘိတ်ခရိုင်တိုက်ရင်နဲ့ပက်မလိုက်ပြောက်ကြားတပ်ဖွဲ့ဝင် PDF ပူပေါင်းတပ်တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်တင်းနှင်းနိုင်ထဲမှာအခုရက်ပိုင်းတွင်စစ်ကောင်စီဘက်ကတိုက်ရင်အဖြစ်တင်ပြီးစစ်ကြောင်းထိုးတာရိတ်ခါပို့ဆောင်တာတွေဆက်တိုက်လှုပ်ဆောင်လာနေပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်ထဲမှာတော့မူရစ်စေဝါအရက်ဘီယာအပြင်မူရစ်စေတက်တဲ့ပစ္စည်းတွေတည်ယူပို့ဆောင်ရင်တော့ထိရောက်စွာအေးအေးယူသွားမယ်လို့ချင်းကာကွယ်ရေးတပ်မင်းတပ်ကဒီကနေ့ထုတ်ပြန်ပါတယ်ဆက်အာနာသိမ့်ပြီးတဲ့2021ခုနှစ်တိုက်ပွဲတွေစပြီးတော့ဖြစ်ပွားကြတဲ့ကချင်းကာကွယ်ရေးတပ်မင်းတပ်ကစိုးမိုးထိန်းချုပ်ထားတဲ့နယ်မြေတွေမှာမူရစ်စေတဲ့ပစ္စည်းတွေကိုပိတ်ပင်ခဲ့တယ်လို့ဆိုပါတယ်။တားမြစ်ထားတဲ့မူရစ်စေဝါပစ္စည်းတွေကိုတွေးရှိရင်ပထမအကြိမ်ပစ္စည်းတွေကိုသိမ်းပြီးတော့ဖျက်ဆီးတာဒုတိယအကြိမ်အနေနဲ့ဒဏ်ငွေအပြင်ပစ္စည်းတွေကိုသိမ်းမှဖြစ်တယ်လို့တတိယအကြိမ်အနေနဲ့တော့ဖမ်းဆီးအရေးယူတာတွေကိုလုပ်သွားမယ်လို့ဆိုပါတယ်။မင်းတပ်မြို့နယ်တစ်ခုလုံးမှာမူရစ်စေဝါအရက်သေးစားရောနယ်ကင်းစင်ရေးအများပြည်သူနဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့မင်းတပ်တို့ပူးပေါင်းဆောင်ရွက်နေတာကြောင့်ပြည်သူတွေအားလုံးပူးပေါင်းပါဝင်ပေးကြဖို့ချင်းကာကွယ်ရေးတပ်မင်းတပ်ကနိုးစော်ထားပါတယ်ရခိုင်ပြည်နယ်မှာအခုနှစ်သွေးလွန်တုတ်ကွေးရောဂါဖြစ်ပွားတဲ့လူဦးရေ400ကျော်လာပြီလို့စွန်လ30ရက်နေ့ထိကောက်ယူထားတဲ့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနစီရင်ရာသိရပါတယ်သွေးလွန်တုတ်ကွေးရောဂါဖြစ်ပွားတဲ့သူတွေကတော့ကြောက်ဖြူမြို့နယ်က104ဦးစစ်တွေက66ဦးတောင်ကုန်းက63ဦးအပါဝင်တခြားမြို့နယ်တွေက9ဦးပါဝင်တယ်လို့ကျန်းမာရေးဝန်ထမ်းတဦးစီကနေသိရပါတယ်ဖျားနာနေတဲ့သူတွေထဲမှာအသက်တနည်းအောက်ကနေအသက်30ကျော်ထိလူဦးရေ20ခန့်အသက်တနည်းကနေ၄နှစ်ထိလူဦးရေ140ကျော်ခန့်အသက်၄နှစ်ကနေ9နှစ်အထိလူဦးရေ160ကျော်အသက်10နှစ်ကနေ14နှစ်ထိလူဦးရေ30ကျော်နဲ့အသက်15နှစ်အထက်လူဦးရေ10ကျော်ခန့်ပါဝင်တယ်လို့သိရပါတယ်သွေးလွန်တုတ်ကွေးရောဂါဟာရေကြီးရေကြိုင်တွေမှာပေါက်ဖွားတဲ့ခြင်ကြာအကိုက်ခံရမှုကတဆင့်ဖြစ်ပွားတာကြောင့်ပြင်းထန်စွာဖြစ်ပွားလို့ရှိရင်လူပါတည်ဆင်းနိုင်တဲ့ရောဂါဖြစ်တယ်လို့သိရပါတယ်ဒီကနေ့ဇူလိုင်လ4ရက်နေ့မနက်2နာရီဝင်းကျင်လောက်မှာဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းစစ်ပေးဆောင်စခန်းတနေရာကိုဘုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်သွားတယ်မိသားစုဝင်3ယောက်ထဲကအသက်2နှစ်နဲ့10လအရွယ်ကလေးငယ်လေးဟာစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့အနီးအနားကစစ်ပေးဆောင်တယောက်ကပြောပါရယ်စစ်ကောင်စီကလေရင်နဲ့4ကြိမ်လောက်ပစ်ခတ်ခဲ့ပြီးစစ်ဆောင်စတင်ကြောင်းနဲ့စစ်ဆောင်တဲတချို့လည်းပျက်စီးခဲ့ရပါတယ်လက်ရှိမှာတော့အဲ့ဒီစတင်ကြောင်းကိုယာယီပိတ်ထားလိုက်ရတယ်လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့စစ်ပေးရှောင်တွေဒေသခံတွေရှိတဲ့နေရာတွေကိုစစ်ကောင်စီကအကြောင်းမဲ့ပြစ်ခတ်တိုက်ခိုက်နေတာကြောင့်စစ်ပေးရှောင်တွေစိုးရိမ်ထိတ်လန့်နေကြပြီးတောထောင်တွေထဲမှာရွှေ့ပြောင်းနေထိုင်ကြသူတွေလည်းရှိနေပါတယ်ခရနီပြည်နယ်ထဲမှာတော့စစ်ကောင်စီကအရက်သားတွေရှိတဲ့နေရာကိုမကြာခဏဘုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားသေဆုံးမှုတွေလည်းရှိနေပါတယ်ရှင်
စဉ်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မောင်တော်မြို့နယ်ကနေကြားဆောင်ရဲစခန်းကစခန်းမှုအပါဝဲရရှိ3ယောက်ဟာတပ်ကိုစွန့်ပြီးထွက်ပြေးသွားကြပါတယ်အသေးစိတ်အခြေအနေကိုတော့နရင်ဂျရာအင်းမြတ်ခိုင်ကဒေသခံတွေကိုမေးမြန်းပြီးတော့တင်ဆက်ပေးထားပါတယ်နေမြင့်ကားနေချဆောင်ရဲစခန်းဟာမောင်တော်မြောက်ပိုင်းငခုရကျေးရွာမှာတည်ရှိပြီးမနေ့ကညအရှင်ထွက်ပြေးသွားတာဖြစ်ပါတယ်တပ်စခန်းကစွန့်ခွာထွက်ပြေးသွားသူတွေရဲ့နာမည်တွေကိုမသိရပေမဲ့အဲ့ဒီစခန်းကစခန်းမုံအမှုစစ်အရာရှိတအူနဲ့ဗိုလ်လေးတအူတို့ဖြစ်တယ်လို့ငခုရကြေးဝါသားတအူကအတည်ပြုပြောဆိုပါရယ်သူနာမည်ကတော့မသိရသေးရကလေးထွက်ပြီးလက်ခါစားကတော့မှန်ရင်ဇာကထွက်ပြီးလက်ခါရေးဆိုစားကအခုချိန်တည်းအတိအကျမသိရသေးတပ်စခန်းစွန့်ခွာထွက်ပြေးသွားတဲ့အရာရှိတွေအထင်မှာဗိုလ်လေးဆိုသူဟာဇနီးဖြစ်သူကိုပါတပါးတည်းခေါ်ဆောင်သွားခဲ့ပါရယ်အခုလိုထွက်ပြေးမှုဟာပြီးခဲ့တဲ့နှစ်အတွင်းမောင်တော်မြို့နယ်မှာဖြစ်ပွားခဲ့တဲ့ဓမြမုံတစ်ခုနဲ့ပတ်သက်ပြီးမွတ်စလင်ကျေးရွာအုပ်ချုပ်ရေးမှုတအူကိုကွန်းဆက်တရခန့်အဖြစ်ဖမ်းဆီးထားတဲ့အမှုနဲ့ပတ်သက်နေတယ်လို့တပ်တွင်းသတင်းရင်းမြစ်တွေအရသိရပါဗျ။အဲ့ဒီဖမ်းဆီးခံရတဲ့တရခန့်ဦးရှင်ကျကျေးရွာအုပ်ချုပ်ရေးမှုဦးစီရက်ဟာမနေ့ကညကငခုရစခန်းကနေထွက်ပြေးလွတ်မြောက်သွားတဲ့အတွက်ကြောင့်တောင်ပေါ်ရှိတဲ့နေချာဆောင်ရေးအရာရှိ၃ဦးဟာလည်းထွက်ပြေးသွားတာဖြစ်နိုင်တယ်လို့သုံးသပ်ကြပါဗျ။နေမြင့်ကားငခုရနေချဆောင်ရေကင်းစခန်းမှာအင်အား40လောက်ရှိပြီးလက်ရှိနေလေပိုင်းအခြေအနေအရစစ်ကောင်စီတပ်ကအင်အားအလုံးကြီးနဲ့လှုပ်ရှားသွားလာနေမှုတွေကိုတွေ့မြင်ရတယ်လို့ဒေသခံတွေကပြောပါရယ်စကိုင်းတိုင်းအတွင်းစစ်ကောင်စီရဲ့ထိုးစစ်တွေကပျောက်ကြားစစ်အသွင်ဆောင်လာနေပြီးကာကွယ်ရေးတပ်စခန်းတွေခက်ဆိတ်ဆိတ်စီးနင်းခံနေရပါတယ်အခုချိန်မှာလုံခြုံရေးဟာအရေးကြီးလာနေတယ်လို့လည်းကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်တွေကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးဝသတင်းပေးပို့ထားပါတယ်အာဏာသိမ်းပြီးနောက်ပိုင်းနှစ်နှစ်ကျော်ကာလအတွင်းအထက်အညာဒေသဖြစ်တဲ့စကိုင်းတိုင်းဟာစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်ခံရမှုအများဆုံးဖြစ်တယ်လို့နေ့စဉ်ဆိုတလို့နေရာအနှံ့မှာတိုက်ပွဲဖြစ်ပွားနေရာကနေပြီးခဲ့တဲ့လမှာတော့ကာကွယ်ရေးတပ်ဖွဲ့ဝင်စခန်းစီးနှင်းခံရမှုတွေဟာခက်ဆိတ်ဆိတ်ဖြစ်လာနေပါတယ်ကျန်ကြီးတရင်ဌာနကနေစူးစီးထားတဲ့အချက်လက်တွေအရပြီးခဲ့တဲ့လ25ရက်နေ့ကစကိုင်းတိုင်းစကိုင်းမြို့နယ်ကင်းတော်ရွာကကာကွယ်ရေးတပ်စခန်းတစ်ခုစီးနင်းခံရပြီးတပ်ဖွဲ့ဝင်18ဦးသေဆုံးခဲ့ရတယ်လို့28ရက်နေ့မှာတော့စကိုင်းနယ်ဝက်လက်အဆက်မှာရှိတဲ့တလိုင်းကျွရနာကကာကွယ်ရေးတပ်စခန်းတနေရာခြုံကိုတိုက်ခိုက်ခံခဲ့ရတဲ့အတွက်တပ်ဖွဲ့ဝင်14ဦးသေဆုံးခဲ့ပါတယ်ဒီလိုစကန်းနေစီးနှင်းခံရပြီးကာကွယ်ရေးတပ်ဖွဲ့ဝင်တွေအစုလိုက်အပြုံလိုက်ခက်ဆိတ်ဆိတ်တိုက်ခိုက်ခံလာရတာဘာကြောင့်ပါလဲဒီကိစ္စနဲ့ပတ်သက်ပြီးစကိုင်းမြို့နယ်စကိုင်းခရိုင်တယင်းတုံးကတာဝန်ရှိသူတူပြောတာကတော့ကျွန်တော်တို့ခုဖြစ်သွားတဲ့ဖြစ်စဉ်တိုင်းတော့သူတို့ကပြန်ပြီးကြောက်ကြပြီပါသုံးတော့ပေါ့ဗျာကျွန်တော်တို့ကဖြစ်စဉ်ဒီကြောက်ကြောက်ကျွန်တော်တို့ခုထိတိရတယ်ပေါ့ဗျာကျွန်တော်တို့ဒုတက်ရင်မျိုးပါတော့ဆိုတော့ခါရဲပုံမှာမနေ့ကတခါလဲကျွန်တော်တို့ပြောရင်ဒဏ္ဍာရီပါတဲ့ပုံရှိပါတယ်ကျွန်တော်ကလုံးကြံခါးလိုမျိုးဖြစ်သွားပါလားစစ်ကောင်စီတပ်ဟာပြီးခဲ့တဲ့မေလလကုန်ပိုင်းကနေစပြီးကာကွယ်တပ်စခန်းတွေရဲ့တည်နေရာတိတိကျကျကိုရရှိပြီးမှသာစစ်စင်ရေးတွေလှုပ်ဆောင်လာတာဖြစ်တယ်လို့အရင်လိုများများဆဆမတုံးပဲပျောက်ကြားစနစ်နဲ့ဝင်ရောက်တိုက်ခိုက်တာတွေရှိလာတဲ့အပြင်ကာကွယ်တပ်ဘက်မှာတစ္ဆာဖောက်တဲ့သူတွေရှိနေလို့အခုလိုဝင်စည်းခံရတာဖြစ်နိုင်တယ်လို့သခိုင်းတိုင်းမှာအခြေစိုက်ထားတဲ့ပြင်းလင်ခရိုင်ငကနီပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတူကပြောပါတယ်ဒီကားကတော့ကျွန်တော်တို့လည်းတပည့်ပကကင်းသောမှုလေတချို့တွေကတော့ပါဝင်လာပေါ့ပြီးလို့ရှိရင်ဒီလာတဲ့စစ်ကြောင်းမှဆိုလို့ရှိရင်လုံးဝအတွင်းလုံးဝစနစ်တကျနဲ့လာတဲ့ဟာကိုကျွန်တော်ကလုံးသက်နေကြဗျဟိုကောင်းတော့ဒီလိုင်းနေဆိုတော့ကသူတို့ကိုကင်းနေရှိတဲ့နေရာကိုသူတို့လုံးဝအပြောက်လာနိုင်တယ်ပြီးလို့ရှိရင်ဒီနေရှိတဲ့နေရာကိုလာနိုင်တယ်သူမိုင်းဝင်းတွေကိုသူတို့ကျော်လာနိုင်တယ်ဒေါ်လာကြီးအဖို့တွေကအဲ့လိုမျိုးကျဆောက်တို့ဘာလို့ရှိလို့ဒုံးတုံးနေရပြဒါအပြင်စစ်ကောင်စီတပ်ကမြေပြင်မှာလည်းဗျူဟာပြောင်းလဲပြီးစစ်ရေးလှုပ်ရှားလာတယ်လို့ကာကွယ်တပ်တွေဘက်ကဆိုပါတယ်ဒါကြောင့်ကာကွယ်တပ်ဖွဲ့တွေအနေနဲ့လုံခြုံရေးကိုအဓိကဦးစားပေးတဲ့ကြောင်းဇီရိုပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ဗိုလ်တပ်ကြီးကအခုလိုပြောပါတယ်ကျွန်တော်တို့ဒီမြေမှာအားနဲ့ချက်ဖြစ်နေတာတွေကအဓိကကင်းပေါ့နော်ဟောကျွန်တော်တို့အဓိကကင်းနေပို့နေကြတယ်ပေါ့နော်နောက်သတင်းလေးတွေနောက်ကြတာမျိုးလဲဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ကျွန်တော်တို့လက်နဲ့ကင်ထားတဲ့အဖွဲ့တွေကအဲကျွန်တော်တို့အများအား
သတိချနေရမှာပေါ့ဗျာအကင်းဆိုလဲကင်းသတိပေါ့သတင်းဆိုရင်လည်းသတင်းသတိနဲ့အမြဲတမ်းတက်ကြွချနေရမှာပေါ့ချက်မားတာနဲ့ကျွန်တော်တို့ဘက်ကခံရနိုင်တယ်ပေါ့နိုင်ငံကကနေလာရောက်ရင်းနှီးမြှုပ်နှံတဲ့စီမံကိန်းတွေအပေါ်နောက်ဆက်ဖျက်ဆီးသူတွေကိုထိရောက်စွာအရေးယူသွားမယ်ဆိုတဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ပူးတွဲကြေညာချက်ဟာတရုတ်စီမံကိန်းတွေကိုကာကွယ်ဖို့နဲ့တရားဝင်အစိုးရအဖြစ်ပုံဖော်ပေးတာလို့နိုင်ငံရေးအကဲခတ်တွေကသုံးသပ်ထားကြပါတယ်အသေးစိတ်ကိုတော့တန်လွင် Time ကခရစ်စတီနာကစူးစီးထားပါတယ်မြန်မာနိုင်ငံမြောက်ပိုင်းဒေသအတွင်းမှာရှိတဲ့ထိန်းချုပ်နယ်မြေတွေနဲ့လှုပ်ရှားနယ်မြေအတွင်းအကြမ်းဖက်မှုနဲ့ရာဇဝတ်မှုကျူးလွန်သူတွေကိုအရေးယူသွားမယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းညီနောင်မဟာမိတ်၃ဖွဲ့ကဇူလိုင်လ၁ရက်နေ့မှာပူးတွဲကြေညာပါတယ်။မဟာမိတ်၃ဖွဲ့ရဲ့ကြေညာချက်မှာနိုင်ငံတကာကနေလာရောက်ရင်းနှီးမြှုပ်နှံတဲ့စီမံကိန်းတွေအပေါ်နှောက်ယှက်ဖျက်ဆီးသူတွေကိုထိရောက်စွာအရေးယူသွားမှာဖြစ်တယ်လို့အဲ့ဒီရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီဒါမှမဟုတ်ပုဂ္ဂိုလ်တွေအပေါ်အနှောက်အယှက်ပေးတာစက်ကြေးတောင်းတာစတဲ့ပြစ်မှုအကျိုးလွန်သူဘယ်သူကိုမဆိုဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားတာပါနိုင်ငံရေးလှိလာသုံးသက်သူဦးတန်းစိုးနိုင်ကတော့ဒီထုတ်ပြန်ချက်ဟာညီနောင်သုံးဖွဲ့ရဲ့ဒေသစိုးမိုးမှုအပေါ်အုပ်ချုပ်ရေးကိုစီးစနစ်ကြအောင်လှုံ့ရင်းနဲ့တရုတ်အကျိုးစီးပွားကိုကာကွယ်ဖို့ဖော်ပြတာလို့သုံးသက်ပါတယ်ဒီဘက်ရင်းနှီးမြှုပ်နှံမှုဆိုတာကိုအမိခံပြီးတော့ပြည်တွင်းမှာကျွန်တော်တို့လူကုန်ကူးမှုတွေပါတယ်လုပ်နေတယ်။ GNU ရွှေကုတ်ကူတို့ဒါမဲ့အဲ့ဒါတွေကလည်းဒီတရုတ်ဆိုးရနဲ့တိုက်ရိုက်မပတ်သက်ပြီးမြေတရုတ်လူမျိုးတွေပဲအဲ့ဒါတွေလုပ်နေတဲ့အခါကျတော့အဲ့ဒီလူကိစ္စတွေလည်းသူတို့နှိမ်နှင်းသွားမယ်ဆိုတဲ့သဘောထားပါပဲ။အဲ့တော့ပြောရလို့ရှိရင်ဒီထုတ်ပြန်ကြေညာချက်အခါညီနောင်သုံးဖွဲ့အနေနဲ့သူတို့တည်းဒေသဆိုင်ရာစိုးမိုးမှုအပေါ်မှာအခြေခံပြီးသူတို့အုပ်ချုပ်ရေးကိုပို့ပြီးတော့တင်းတင်းကြပ်ကြပ်နော်စီစနစ်ကြအောင်ဆောင်ရွက်သွားရင်တချိန်ထဲမှာတူစိုးကျိုးစည်းဝါးတွေကာကွယ်သွားဖို့ဆိုရက်သဘောထားရှိကြအောင်ပေါ်ပြရတယ်လို့ကျွန်တော်တို့ယူဆပါတယ်တရုတ်ရေးကျွမ်းကျင်သူဒေါက်တာလှကျော်စောကတော့မြောက်ပိုင်းဒေသမှာတရုတ်နိုင်ငံသားတွေနဲ့ပြည်တွင်းကလူတွေပေါင်းပြီးရာဇဝတ်မှုတွေကျူးလွန်နေတဲ့အပေါ်တရုတ်အစိုးရကဖိအားပေးဖြေရှင်းခိုင်းတာဖြစ်သလိုအုပ်ချုပ်ရေးတည်ထောင်ထားတဲ့ညီနောင်သုံးဖွဲ့အနေနဲ့တရားဝင်အစိုးရအဖြစ်ပုံဖော်ချင်တာလို့သုံးသပ်ပါတယ်ဒီကဒီလိုပြအဲ့ဒီဗမာပြည်မြောက်ပိုင်းမှာဟိုတရုတ်ကခနင်းပြူရဲ့ဂိုင်းတအားရှုပ်နေတယ်လေအဲ့တော့အဲ့ဒီဂိုင်းတွေနဲ့ဗမာပြည်ကလူတွေနဲ့ပေါင်းပြီးတော့ခနင်းပြူရဖြစ်တော့တချို့ကထင်တာအဲ့ဟိုသူတို့အဖွဲ့တွေနဲ့တရုတ်တွေနဲ့ပေါင်းပြီးလုပ်တယ်လို့ထင်ကြတာဖြစ်တာပေါ့နော်နိုင်ငံတကာမှာလည်းခင်ဗျားတွေ့လားမသိဘူးအဲ့ဒါတွေပါဒီတွေ့တော့သူတို့အဲ့ချက်မှာမပါပါဘူးဆိုတာကိုပြောချင်တာလည်းပါတယ်ထင်တယ်ကြည့်ရတာနောက်ပြီးတော့အဲ့တရုတ်ပြည်ကလည်းသူတို့ကိုဖိအားပေးတာပါတယ်ဗျာသူတို့ခြေထဲမှာခြေကုပ်ယူပြီးရှုပ်နေကြတယ်ဂျပန်ကြီးလေနောက်အဲ့ဒေသတွေမှာသူတို့ဟိုကလည်းအုပ်ချုပ်ရေးတည်ထောင်ထားပြီးသူတို့ကတရုတ်ရဲ့အစိုးရဆိုတဲ့ပုံလဲပေါ်ကျနာပါတာပေါ့အဲ့ဒါတွေပါပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထိန်းချုပ်ထားတဲ့မြန်မာနိုင်ငံမြောက်ပိုင်းတရုတ်မြန်မာနယ်စပ်ဒေသတွေမှာတရားမဝင်လောင်ကစားကာစီနိုလုပ်ငန်းတွေကြီးစိုးသလိုလူကုန်ကူးမှုနဲ့အွန်လိုင်းကနေလိမ်လည်မှုတွေကလည်းကြီးထွားလာနေတာပါညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ရခိုင်တပ်တော် AA တန်းပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်ကိုကန့်အဖွဲ့ MNDAA တို့ထိန်းချုပ်လှုပ်ရှားနေမြေဟာအိန္ဒိယတရုတ်နိုင်ငံနဲ့ထိစပ်နေတဲ့အတွက်ကောင်းမွန်တဲ့ဆက်ဆံရေးတွေရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လအစောင်းကတရုတ်ဂျာဝင်ညနိုင်မှုအရာညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးရေးကော်မတီ NSBNC တို့ရှမ်းပြည်နယ်အရှေ့ပိုင်းအထူးဒေသလေးမိုင်းလာမြို့မှာတွေ့ဆုံခဲ့ကြပေမဲ့ရလဒ်မထွက်ဘဲဆွေးနွေးပွဲပြတ်သွားခဲ့ပါသေးတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။